ကျွန်တော် chance you post လေးဆက်ပြီးတော့ဆွဲရအောင်နော် chance you ကကြတော့ Francis မှာတက်ကျွန်တော်4ယောက်ခွဲထုတ်ပေးထားတာပေါ့နော်ဒီ project မှာတော့သူ့ရဲ့ site လေးတစ်ချက်ကြည့်ကြည့်အောင်သူအလဲမှာခါရိုးလေးမှာကျွန်တော်ဒီမှာအုပ်စီထားတယ်အဲ့အပေါ်ပိုင်းကိုတော့ပုံမှန်တိုင်းပဲကာထားတာပေါ့နော်အဲ့တော့ဒီမှာ chance you တကားပေါက်တစ်ခုရှိမယ်သူ့ကိုလည်းကျွန်တော်တို့ sliding door သုံးထားတယ်ဒါကကျွန်တော်တို့အရန်ဒီထဲမှာ detail မပြတာဘူးဆိုတာကဒီတိုင်တွေရဲ့ site တွေဒီသုံးမဲ့ material တွေအရန်မပြတာဘူးကျွန်တော်အဲ့ project ဆွဲတုန်းကတော့ဒါသူအင်ရှင်ရတဲ့ပါသူအပြင်မှာတခြားသုံးနေသုံးပါပေါ့နော်လောလောဆယ် chance you ရှိရဲဆိုတဲ့သဘောမျိုးနဲ့ပဲကျွန်တော်ထည့်ဆွဲတာဖြစ်တဲ့ကြောင့်မလို့ material တွေပဲကျွန်တော် approve မလုပ်ထားဘူးမလုပ်ထားတော့ဒီထဲမှာပုံစံပြအောင်လို့ပဲကျွန်တော်ဆွဲရတာဖြစ်ပါတယ်အဲ့ချို့နေရာမှာဘယ် site ကိုသုံးမယ်ဆိုတာမျိုးဒီထဲမှာထည့်ပြတာချင်းမရှိဘူးဗျာနော်ဒါပေမဲ့ကျွန်တော်တို့ practice လုပ်ကြည့်အောင်အဲ့တော့ဒီကောင်းကိုကျွန်တော်တို့ဘယ်လောက်ဆွဲမလဲဆိုတော့တပေပက်လောက်ကျွန်တော်ဆွဲလိုက်မယ်နော်တပေခွဲလောက်ဆွဲမယ်ဒီ chance you post လေးကိုပေါ့နော် chance you post ကဒီတိုင်လေးပေါ့နော်ဒီတိုင်ကကြတော့သူကဒီမှာပေးထားတာကကျွန်တော်မျက်နှာစာကနည်းနည်းလေးကျင်းသွားတာကိုနော်25ပေစံနာလို့စံနာကျွန်တော်ခွဲထားတယ်အဲ့ဒါကကျွန်တော်တို့ဒီမှာရှိမဲ့ dimension ချက်တိုင်းကြီးအောင်25ပေရှိတာဟုတ်နော်ဒီကျွန်တော်တို့ France က25ပေရှိတယ်ဒါပေမဲ့တကယ်တမ်းအရဆိုလို့ရှိရင်ကျွန်တော်တို့25ပေစံနာခွဲလို့မရဘူးတကယ်အပြင်မှာဆိုလို့ရှိရင်25ပေအတွင်းပေါ့နော်နယ်ကုံအတွင်းကိုဝင်အောင်ဆွဲရမှာအတွင်းဆိုတာက25ပေကလက်ရှိတဲ့ boundary ဆိုလို့ရှိရင် boundary ရဲ့အတွင်းဒီကနေပြီးတော့ဒီဘက်ထိပေါ့ဒီဘက်ထိကိုကျွန်တော်တို့ဝင်အောင်ဆွဲရမှာအတွင်းဘက်ပေါ့နော်ဒီအတွင်းဝင်အောင်ဆွဲရမှာအဲ့တော့ဒီဘက်ဘေးနားမှာတော့တခြားအဆောက်အဦအပြင်မှာရှိမယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီမှာတော့25ပေကိုကျွန်တော်စနာဆွဲလို့ဆင်ပြအောင်လို့ကျွန်တော်ဂျူခွဲဆွဲကြည့်မယ်25ပေ9ပေခွဲပြီးဒီဘက်က10ပေပေါ့နော်25ပေစနာခွဲလိုက်မယ်ဆိုတော့9ပေခွဲဒီကောင်က10ပေကျွန်တော်အရင်ဦးဆုံးဒီတိုင်ကိုဆွဲကြည့်ရအောင်နော်တိုင်ဆွဲမယ်တိုင်ကကြတော့3ပေခွဲဆိုတော့6ပေခွဲလောက်ဆွဲမှာပေါ့နော်ဒီမှာ6ပေခွဲရှိတယ်3ပေမြင့်နေရာမှာကျွန်တော်ဒီမှာ brick wall စီလိုက်မယ်3ပေခွဲနေရာမှာတော့ဒီတိုင်လေးတွေပေါ့နော်ဒီ fencing မှာကာထားတဲ့အကာလေးတွေကိုကျွန်တော်ဆွဲကြည့်အောင်3ပေခွဲဆိုတော့စုစုပေါင်းကျွန်တော်တို့6ပေခွဲဟုတ်နော်6ပေခွဲစဆွဲမယ်အဲ့တော့အရေးကြီးတာကျွန်တော်ဗာဆွဲမလဲဆိုတော့အရင်ဆုံးlayerပဲနော် layer ကသတိထားမယ် layer မှာကျွန်တော် fencing အတွက်မရှိသေးဘူးအဲ့တော့ new layer တောင်းမယ်အာခီပါပဲကျွန်တော် layer တစ်ခုပေးလိုက်မယ်အရောင်တော့ကျွန်တော်သူ့ကိုတခြား color တစ်ခုကျွန်တော်ပြောင်းပေးလိုက်မယ်ကျွန်တော်ရောမပြောင်းတော့ဘူးဗျာနော်အဲ့တော့ fencing layer ကို current တင်မယ် level တိုင်းတစ်လိုင်းကျွန်တော်ဒီကနေစယူမယ် line နဲ့ပဲကျွန်တော်စဆွဲကြည့်အောင်နော် fencing layer မှာအပေါ်ကိုကျွန်တော်တို့ခုနဆွဲရမှာ6ပေခွဲပေါ့နော်6ပေနဲ့6လက်မှာဆွဲမယ် offset ကျွန်တော်သူ့ကိုတပေယူလိုက်မယ်ဗျနော်တပေ12လက်မှာလောက်ယူလိုက်မယ်ခင်ဗျားတို့ကတပေမယူခြင်းလို့ကိုလက်မနော်ကိုလက်မဆွဲခြင်းနဲ့ဆိုလဲရတယ်ပြဿနာမရှိနော်ဒါကျွန်တော် practice လုပ်နေတဲ့သဘောထားမယ်တပေကျွန်တော်ကတပေတိုင်းနဲ့ဆွဲလိုက်မယ်တပေတိုင်းကတော့ဘယ်လောက်ရှိလဲဆိုတော့အပေါ်တက်မှာကျွန်တော်ခေါင်းဆောင်လေးရှိတယ်ဗျနော်ခေါင်းအောင်လေးပေါ့အပေါ်မှာကျွန်တော်ဒါမျိုးလေးကျွန်တော်တို့အပေါ်ကနေပြီးတော့အောက်လေးအုပ်ထားတယ်သူ့ကိုတော့ကျွန်တော်ဒီဘက်ကို3လက်မစီကျွန်တော်ထွက်လိုက်မယ်နော်အပေါ်ကိုလည်းကျွန်တော်တို့သူ့ကို3လက်မလောက်ပဲကျွန်တော်တို့တက်မယ်နော်အဲ့တော့ဒီကနေပြီးတော့ line ကိုယူမယ်3ဒီဘက်ကိုလည်း3အပေါ်ကိုလည်း3အဲ့ကတော့ခင်ဗျားတို့ဒီနေ့3လက်မမဆိုကျွန်တော်4လက်မယူမယ်ဆိုလည်းရတယ်နော်ဒါပြဿနာမရှိဘူးဒီကောင်တွေကိုကျွန်တော် copy ယူမယ်ဒါမျိုးပေါ့နော်အဲ့တော့ဘယ်လောက်ကူးရမလဲဆိုတော့9ပေခွဲရယ်10ပေရယ်နော်ကျွန်တော်3နိုင်ကူးမယ် copy ပဲယူပါတယ်9ပေနဲ့6လက်မနောက်တစ်ခါ copy ထပ်ယူမယ်9ပေ6လက်မနောက်ဆုံးတစ်ခုကကြတော့10ပေဟုတ်ပြီနော်အဲ့တော့10ပေယူလိုက်ပြီဒါကျွန်တော်ဒီတစ်ပိုင်းပြီးသွားပြီဗျာနော်3ပေနေရာကနေစပြီးတော့ကျွန်တော်အပေါ်ဘက်ကတိုင်လေးဆွဲတယ်နောက်ပြီးတော့3ပေရဲ့အောက်ကိုကြတော့ဒီမှာအောက်ရိုးတလားသွားပြီးတော့ brick wall တွေစီထားရဲဆိုတာလေးပြကျင်တာဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီနေရာမှာ3ပေ base ကနေပြီးတော့အပေါ်ကိုကျွန်တော်3ပေစယူမယ် natural ground level ကနေပြီးတော့ကျွန်တော်အပေါ်3ပေယူမယ်
offset 3 ပေ offset 3 ပေ 3 ပေရှိတဲ့နေရာကကျွန်တော်တို့ရဲ့အပေါ်အုပ်ရိုးတစ်လွှားရှိပြီးသား top level ဖြစ်သွားမှာဒီနေရာကိုပြောချင်တာကျွန်တော်အောက်ဘက်ကိုတစ်ခါပြန်ပြီးတော့ဒီအုပ်ရိုးတစ်ထုသာပြန်ပြီးတော့ဆင်မယ်ကျွန်တော်သူ့ကို6လက်မလောက်ကျွန်တော်တို့ cover ယူလိုက်မယ်နော် offset 6လက်မတူတော့ကျွန်တော်ဆင်လိုက်မယ်ဒါမျိုးလေးပေါ့ပြီးတော့မှကျွန်တော် hat ချဲမယ်ဟုတ်နော်ဒီထဲကိုကျွန်တော် brick wall ချဲခြင်းနဲ့ပြီးတော့မှအလယ်မှာ post လေးဆွဲမယ်အဲ့တော့ hat ချဲမယ်ဆိုတော့ကျွန်တော်အဲ့ဒီ hat က layer ကိုကျွန်တော်အရင်သုံးနေကြဒီ hat က layer တွေကို wall hat တွေကိုကျွန်တော်မထည့်ဘူးမထည့်ပဲနဲ့ဒီ chance ရိုးရဲ့ layer ထဲမှာပဲကျွန်တော် hat ကိုထားချင်တာဆိုတော့ကျွန်တော်ကဒီ layer ကို current layer ကိုကျွန်တော် hat လို့မချိန်တော့ဘူးနော်ဒီ fencing မှာကျွန်တော်ထားလိုက်မယ် archi fencing မှာထားလိုက်မယ်ဒါပေမဲ့ကျွန်တော်သူ့ရဲ့ color သူ့ color ပုံမှန်အပြင် bind layer ဖြစ်နေတာပေါ့နော် bind layer ဆိုတဲ့အဓိပ္ပာယ်က layer မှာပေးထားတဲ့အရာအတိုင်းလို့ကျွန်တော်ကိုစားပြုတာဆိုတော့ကျွန်တော်ဒီ layer မှာပေးထားတဲ့ပန်းရောင်ကိုကျွန်တော်ဒီ hat ကိုမသုံးချင်ဘူး hat ကိုတော့ကျွန်တော်တက် color ခွဲချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာ bind layer အစားကျွန်တော်ထားချင်တဲ့အရာထားလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့အခုချင်မဲ့ hat က layer အပြင်ကတော့ chance layer ထဲမှာမှရှိမယ်ဒါပေမဲ့ color အပြင်တော့ chance ရဲ့ color မဟုတ်တော့ဘူးဘာကြောင့်လဲဆိုတော့ bind layer မဟုတ်တာဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့ number 8ဖြစ်သွားပြီပေါ့နော်အဲ့တော့ h under hat ချဲမယ် pattern ကျွန်တော်တို့စောက်ရေးပါမယ်ကျွန်တော်ကတော့ဒီထဲမှာ brick pattern ပဲနော်ဒီမှာကျွန်တော်တို့ via stone ဆိုတဲ့ pattern ကိုကျွန်တော်ယူလိုက်မယ် preview ပြတဲ့အချိန်မှာ mouse ကိုတင်လိုက်တဲ့အချိန်မှာဒါ preview ပဲကျွန်တော်တို့အတွက် okay နော်အရန်ကို scale အရန်သေးနေတာကျွန်တော် scale တန်ဖို့ကိုကျွန်တော်ပြင်မယ်ဒါမချဲခင်လေးကပြင်တာနော်ခင်ဗျားတို့ကချဲပြီးမှပြင်မယ်ဆိုလည်းရပါတယ်မချဲခင်လေးကပြင်ကြည့်ကြည့်မယ်30ထားကြည့်ကြည့်မယ်ဒါမျိုးပေါ့နော်ချဲမယ်အကယ်လို့အဲ့လို over ကျွန်တော်တို့ brick wall တွေချဲတဲ့အခါမှာဒီ pattern ရဲ့ step point ပေါ့နော် step point ဆိုတာကဒီလိုမျိုး down နေရအောင်ပြောတာဒီပုံမှာဆိုလို့ရှိရင်ကြည့်လိုက်ခြင်းကျွန်တော်တို့အုပ်တွေကတွေ့လားဒီအောက်ခြေနေရာလေးကတေးသေးလေးကစတယ်နော်အုပ်တစ်ပိုင်းပြက်ကစတယ်လို့မျိုးဖြစ်နေတာပေါ့နော်အဲ့လိုမျိုးတွေဆိုလို့ရှိရင်တချို့နေရာတွေမှာကြည့်ရတာတိတ်ပြီးတော့အဆင်မပြေဘူးကအုပ်ကိုဘယ်လိုစီထားလဲ pattern ကကိုက pattern နဲ့ချဲလိုက်တယ်ဆိုပေမဲ့လည်းဒီ base ကနေမစပဲနဲ့သူကတဝက်တစ်ပြက်ကနေပြီးတော့အောက်ခြေကနေပြန်တက်လာတဲ့မျိုးဖြစ်နေဒီလိုမျိုးပုံစံအပြင်တာမျိုးတွေပေါ့နော်ဒါဆိုရင်ကျွန်တော်တို့ကအဲ့လိုမျိုးမဖြစ်အောင်လည်းဘာလုပ်လို့ရလဲဆိုတော့အကယ်၍ဒါအဲ့လိုမျိုး hat ချဲတဲ့အခါမှာဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ hat ချဲတော့ကျွန်တော်သင်ခဲ့တဲ့ origin point ကိုပြောင်းပေးရမယ်နော် specify new origin ပေါ့နော် new origin point ကိုကျွန်တော်နှိပ်မယ်ကိုဘယ်နေရာစချဲနေတာလဲဒီ base point ကစချဲနေတာဒါဆိုကျွန်တော်ဒီ base point ကိုတစ်ချက်ကလေးပေးလိုက်မယ်ဒါကကျွန်တော်တို့ origin ပေါ့ပြီးတော့မှ hat ချဲမယ်ဒါဆိုရင်ကျွန်တော်တို့ခုနက base point ကိုကြည့်ကြည့်မယ်အောက်ခြေနေရာကညီသွားပြီဗျဟုတ်ပြီနော်ဒါမျိုးလေးကျွန်တော်သွားချဲပေးလို့ရတယ်ဒါက hat ချဲတဲ့အခါမှာအများကြီးတော့မလိုဘူးဒါပေမဲ့ကိုယ့်ရဲ့ pattern ပေါ်မူတည်ပြီးတော့ကျွန်တော်တို့ချဲမဲ့ hat ကပုံစံပြောင်းမယ်ဆိုလို့ရှိရင်နော်ဒါမျိုးချဲထားပေးရမယ် okay နောက်တစ်ခုဆက်ကြည့်ကြည့်အောင်နောက်တစ်ခုကကျွန်တော်တို့အပေါ်မှာ post လေးဆွဲထားပါတယ်နော်ဒါဒီ post လေးကဘလောက်လဲဆိုကျွန်တော်တို့မသုံးတာဘူးမပြတာကျွန်တော်ကတလက်မလေးပဲကျွန်တော်ဆွဲမယ်တလက်မ post လေးကျွန်တော်ဆွဲခြင်းနဲ့အဲ့တော့သူ့ရဲ့ spacing နဲ့ဒီမှာမပြတာဖြစ်တဲ့အကြောင်းမလို့ကျွန်တော်ကြိုက်တဲ့လောက်တက်လို့ရပါတယ်နော်ကျွန်တော်တလက်မလေးတွေကိုကျွန်တော်၄လက်မ6လက်မကြားစီကျွန်တော်သွားခြင်းနဲ့အဲ့တော့သူ့ကိုလည်းကျွန်တော် chance ရိုးလေးရတဲ့မှာကျွန်တော်တစ်ခုတည်းမှာပဲထည့်ခြင်းနဲ့ဒါပေမဲ့ color ကိုကျွန်တော်ပြောင်းမယ်နော် color ကိုကျွန်တော်တို့တခြားပုံမှန် normal color တရားမဟုတ်တဲ့ကောင်ကျွန်တော်တို့တစ်ခုပြောင်းမယ်line ကြောင်းမှာကျွန်တော်စယူလိုက်မယ်အဲ့ကောင်ကိုကျွန်တော် offset base ကနေပြီးတော့ကျွန်တော်6လက်မချမယ်6လက်မပေါ်ပြလိုက်မယ်6လက်မအရင်ကျဲတယ်ကျွန်တော်4လက်မချမယ်ဆိုလည်းရတယ်ဟုတ်ပြီနော်ပြန်လို့ပြမယ် offset 4လက်မချမယ်ပေါ့4လက်မချမယ်နော်သူ့ရဲ့အထူကိုကျွန်တော်တက်လက်မမသွားတော့ကျွန်တော် 0.5 စီသွားမယ် offset 0.5တက်လက်မဆိုအရင်ထူနေမလားလို့နော်ဒါပေမဲ့တက်လက်မထားမယ်ဆိုလည်းထားရပါတယ်1ဟုတ်နော်ပြီးတော့တစ်ခါပြန်ပြီးတော့၄လက်မပြန်ချမယ်၄လက်မပြန်ချမယ် offset တစ်လက်မသွားမယ်ဟုတ်ပြီနော်အဲ့ဒီနေရာမှာကျွန်တော်အပေါ်ဘက်ကိုတောက်လျှောက်လာမျိုးသွားတော့မှာဗျာနော်အဲ့တော့ copy ယူမယ်ဒီကနေပြီးတော့အပေါ်ဆုံးတစ်ချောင်းကိုကျွန်တော် copy ယူမယ်အောက်ခြေ point ကနေပြီးတော့အပေါ်ကိုကူးလာမယ်ဒါမျိုးတွေပေါ့အဲ့ဒီနေရာမှာကျွန်တော်အဲ့လိုကူးမယ်ဆိုလည်းရတယ်အဲ့လိုမကူးခြင်းလို့ဘာလုပ်လို့ရလဲဆိုတော့ copy ကိုရိုးတဲ့ copy ယူလိုက်မယ်copy ကိုယူပြီးတော့ကျွန်တော်တို့ဒီအောက်မှာဘာရှိလဲဆိုတော့ copy ကူးတဲ့ခါမှာ base point ပြမယ်ဟုတ်နော်ဒါမျိုးလေးလုပ်ရှင်တယ် copy ယူမယ် copy ကူးတဲ့ခါမှာ base point ပြမယ်base point ပြပြီးသွားပြီဆိုရင်လည်းကျွန်တော်တန်ဖိုးမထက်ခင်မှာအမ array ဆိုတာရှိတယ်
copy ရဲ့ array ပေါ့နော် array ကို check လိုက်မယ် number of array ဒီမှာဘယ်နှခုပွားမလဲကျွန်တော်ဒီကောင်ကိုကျွန်တော်10တိုင်းပွားမယ်ဆိုတော့10ပေါ့ဟုတ်နော်အဲ့ဒီမှာတော့ကျွန်တော် face နဲ့ပွားမလားတဲ့ second point နဲ့ပွားမလားတဲ့ face ဆိုတဲ့သဘောတရားကကျွန်တော်တို့ဒီ10တိုင်းတစ်လုံးကို distance တစ်ခုတည်းမှာအသေးထည့်လိုက်တာပေါ့နော်ကျွန်တော်က second point နဲ့ပွားမယ် second point ဆိုတာဟိုတစ်ခုနဲ့တစ်ခု space နဲ့သွားတာကျွန်တော်ခုနကပွားဆိုပေါ့ဒါနဲ့တိုင်းကိုကျွန်တော်၄လက်မစီချမယ်ဒါမျိုးလေးပေါ့နော်ဒါဆိုကျွန်တော် second point နေရာမှာကျွန်တော်၄လက်မပေါ့ကျွန်တော်ပြလိုက်ရ for under ဒါဆိုရင်သူက၄လက်မစီချပြီးတော့ကျွန်တော်တို့10တိုင်းပွားသွားပြီလေနော်ဒါမှမဟုတ်ပြန်ဖြတ်ကြည့်မယ် copy ယူမယ်ဒီကောင်ကို base point ပြပါတယ် array တွေကိုပဲယူမယ် number က30 second point ကိုကျွန်တော်ဒီဘက်အပေါ်တက်ပြလို့ရတယ်နော်ကို point မထောက်ချင်ဆိုတန်ဖိုးမထည့်ချင်ဆိုရင်ကျွန်တော် mouse နဲ့ပဲ click လို့ရတယ်ဒီ top level နဲ့ဒီဘက် top ထိပေါ့ဒါမျိုး spacing ချမယ်ဆိုရပါတယ်10တိုင်းသွားပြီမှာမလိုရတဲ့ကောင်တွေကျွန်တော်ဖြတ်ပလိုက်လို့ရတယ်ဖြတ်ပြနော်အဲ့တော့ horizontal post တွေပြီးလို့ရှိရင်ကျွန်တော်တို့ vertical post ပေါ့နော် vertical post ကိုလည်းကျွန်တော်အဲ့လိုပဲယူမယ်နော် vertical post ကိုကျွန်တော်အဲ့လိုပဲယူမယ်သူလည်းပဲခုနလိုတက်လက်မှပဲကျွန်တော်သွားလိုက်မယ်ဗျာနော်အဲ့တော့ဒီအောက်ခြေကနေပြီးတော့ကျွန်တော်တိုင်လေးတစ်ခုစတက်လိုက်မယ် offset တက်လက်မှပေါ့နော်တက်လက်မှ post ပဲကျွန်တော်တို့ယူမယ်ကျွန်တော်ဒီ down 3 post ကိုတော့ဒီ concrete တိုင်နဲ့ကျွန်တော်မကတ်ထားခြင်းသူ့တော့ကျွန်တော်ဒါမျိုးလေးပေါ့ဒါမျိုးလေးကျွန်တော်6လက်မလောက်ကျွန်တော်ချလိုက်ခြင်းတယ်ရပြီနော် okay အဲ့မှာတခုကျွန်တော်တို့ command လေးတစ်ခုထပ်သိရအောင်ဘာ command လဲဆိုတော့ဒီ post တွေကိုကျွန်တော်တို့ကဒီတိုင်တွေကအမှန်တိုင်းပြောလို့ရှိရင်ဒါမျိုးကျွန်တော်လိုက်ပြီး trim ဖြတ်ပြရတော့မှာမမြင်ရဘူး vertical post ကိုကျွန်တော်တို့အမှန်ကြီးမဆိုမမြင်ရဘူးပေါ့နော်အဲ့တော့အဲ့လို post တွေကိုဆွဲတဲ့အခါမှာဒီ member တွေကိုမမြင်လဲမမြင်ရခြင်းဘူးဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ white out ကိုသုံးလို့ရတယ်ဗျာနော်ကွယ်ပေးတဲ့ command white out object တွေကိုကွယ်ပေးတာ white out ဖြစ်ပါတယ် w i p e o u d white out နော် white out နဲ့ကွယ်ပေးလို့ရတယ်သူ command က w i p e o u d w i p e o u d white out ပေါ့နော် white out ကတော့သုံးရတာလွယ်တယ် white out command ကိုဝင်ပြီးသွားပြီဆိုတော့ကျွန်တော်တို့ member ကွယ်ခြင်းတဲ့ member ပေါ့နော် member ကိုကျွန်တော်ဒါမျိုးလိုက်ပြီးတော့ line ပတ်ကောက်ပေးရမှာ down point ကနေပြီးတော့ line ပတ်ဆွဲသလိုလေးပေါ့ပြီးတော့ under ချက်ခောက်ပေးလိုက်ဒါဆိုလို့ရှိရင်သူကဖြတ်စရာမလိုပဲနဲ့ white out ကိုသုံးတာဖြစ်တဲ့ကြောင့်မလို့ကွယ်သွားပြီအောက်က white out ကအနောက်က line တွေကိုမမြင်ရတော့ဘူးပေါ့ဟုတ်နော်ပြီးတော့မှဒီကောင်ကိုဆက်လက်မှတ်လိုက်မယ်ဟိုဘက်ကိုကျွန်တော်တို့ခုနကလို copy ကူးကြည့်ရအောင်ကျွန်တော်ဟိုဘက်ဒီဘက်ကျွန်တော်အကြံညီနေတာဖြစ်တော့ကြောင့်ဒီကောင်ကိုကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့ဒီတိုင်ကိုကျွန်တော်ဒီဘက်ကနေလည်း6လက်မှတ်ခွာမယ်ဆိုတော့ကျွန်တော် mirror ခောက်ချလိုက်မယ် midpoint ဒါမျိုးလေးပေါ့ပြီးတော့မှဒီလက်ရှိအကြံ spacing ကိုမှကျွန်တော်တို့ဘယ်လောက်ဝေမလဲဆိုတော့ကျွန်တော်အညီမျှကျွန်တော်နှစ်တိုင်မျှကျင်တာဒီလက်ရှိအကြံ spacing ကိုနှစ်တိုင်မျှကျင်တယ် spacing အပြင်တော့3ခုဖြစ်တာပေါ့နော် space ကို3ခုခွဲကျင်တယ်တိုင်အပြင်ဆိုလို့ကျွန်တော်ဂျားမှာနှစ်တိုင်ထည့်ကျင်တာဒါတော့ကျွန်တော်က device နဲ့ပဲကျွန်တော်ပိုင်မယ် div under object ကို select မှတ်တယ် number of segment 3ပေါ့ဒါမှသာကျွန်တော်တို့ point နဲ့ point ပေါ်လာမှာဟုတ်ပြီနော်အဲ့တော့ဒီကောင်ကိုကျွန်တော် copy ပဲယူမယ်ဒါနဲ့ကင်လာမယ်ဒီ point မှာတစ်ခုချမယ်ဒီ point မှာတစ်ခုချမယ်ဒါတွေကမလိုတော့ဘူးဆိုတော့ဖြတ်ပလိုက်ဒါမျိုးလေးရပြီပေါ့ဟုတ်ပြီနော်ဒီ post လေးတွေကိုကျွန်တော်ဒါမျိုးဆက်ယူမယ်ဟိုဘက်တက်ကိုကျွန်တော်မဆွဲတော့ဘူး copy ကူးလို့ရတယ်သို့မဟုတ်ဒီနှစ်ခုက space နေတူတူပဲဖြစ်တဲ့ကြောင့်မို့ကျွန်တော် mirror ခောက်ချလို့ရပါတယ်အဲ့ဒါကျွန်တော်တို့အတွက် chance ကိုဒီဘက် chance ပြီးသားပြီနော်ပြီးတော့အလဲတကားတွေဆွဲကြည့်ကြည့်အောင်တကားကြတော့ကျွန်တော်ဒီကောင်ကို sliding door ဖြစ်တဲ့ကြောင့်မလို့ဒီဘက်အသားလေးကအုတ်နီယံကိုကြော်ပြီးတော့ကျွန်တော်ယူထားလို့ရတယ်နော်အဲ့တော့ spacing ကြည့်ကြည့်အောင်ဒီကနေပြီးတော့ dt ကဘယ်လောက်ကျန်လဲဆိုတော့ di နဲ့တိုင်းကြည့်ပါမယ်ဒီနေရာလေးကနေပြီးတော့ dt အတွင်းခွင်ပေါ့နော်အတွင်းခွင်ကကြတော့6ပေဖြစ်ပါတယ်ဒါဆိုကျွန်တော်ကတကားကိုဒီဘက်ထိရအောင်လို့ကျွန်တော်6ပေခွဲလောက်ကျွန်တော်တို့ယူလိုက်မယ်နော်သို့မဟုတ်10ပေပေါ့ရပါတယ်အဲကျွန်တော်6ပေခွဲလောက်ယူလိုက်မယ် line ကြောင်းစယူပါမယ်တရားရင် dt ကျွန်တော်တို့10 sorry 6ပေနဲ့6လက်မှအပေါ်ဘက်ကိုလည်းကျွန်တော်မလုပ်မလဲ offset ပြပါမယ်သူ့ရဲ့ height ကိုလည်းကျွန်တော်တကားရဲ့ height ကိုဒီမှာဒီ level လောက်ပေါ့နော်ကျွန်တော်6ပေလောက်ကျွန်တော်ယူလိုက်မယ်6ပေလောက်ယူလိုက်ဒါဆိုကျွန်တော်တို့6ပေခွဲနဲ့6ပေပေါ့အပြင်ထုတ်ဆွဲလို့ရတယ် rectangle နဲ့ပဲကျွန်တော်အုပ်လိုက်တော့မယ်နော်6ပေနဲ့6လက်မှ6ပေ h တန်ဖိုးက6ပေပဲ y တန်ဖိုးက6ပေ offset သူ့တော့ကျွန်တော် member ကိုကျွန်တော် frame ကို4လက်မှနဲ့ကျွန်တော်ထားလိုက်မယ်4လက်မှအဲ့တော့အထဲမှာ
ကြိုက်တဲ့ material ကျွန်တော်ထည့်လို့ရတယ်နော်ကိုပေါ့ဒီ post လေးတွေထည့်မလားလေးလက်မ post လေးနဲ့ခုနတလက်မ post လေးနဲ့သွားမလားမှန်ပါတယ်ဘယ်လိုသွားမလဲကြိုက်တာထည့်လို့ရတယ်ဒါမှမဟုတ် hat ချင်မယ်ဆိုလည်းရတယ်နော်ကျွန်တော်ကတော့သူ့ကိုလေးလက်မ post နဲ့သွားမယ်ပြီးတော့မှ offset လေးလက်မ post ကိုကျွန်တော်ဒီနေရာမှာတစ်ချောင်းနှစ်ချောင်းသုံးချောင်းသွားမှာပေါ့နော်ဒါဆိုလို့ရှိရင် span အားဖြင့်ဆိုလို့ရှိရင်ဘယ်လောက်သွားမလဲဆိုတော့ span တစ်ခုနှစ်ခုသုံးခုလေးခု device ကိုကျွန်တော်၄ပိုင်းပိုင်းရမှာပေါ့နော်အဲ့တော့ဒီကောင်ကိုline လေးယူလိုက်မယ် line ယူတဲ့အခါမှာအညီမျှဝေနေတယ်ဆိုလို့ရှိရင်ကျွန်တော်အများနဲ့ center လို့ center ယူပေးရမှာဗျာနော် center ဒီ center ကနေပြီးဒီဘက် center ဒီကျွန်တော်ခွဲပေးရမယ် offset နှစ်လက်မကျွန်တော်ဘာကြောင့်နှစ်လက်မပြည့်ကြလဲဆို member ၄လက်မရှိတာနော်၄လက်မရှိရဆိုတော့ကျွန်တော်အလဲ center ရအောင်လို့နှစ်လက်မပြည့်လိုက်မယ်ဒီကနေဒီထိကျွန်တော်ဆွဲလိုက်တယ်အလဲကောင်မလို့တော့ဖြတ်လို့ရပြီအဓိက center line လိုချင်လို့နော်ပြီးတော့မှ device နဲ့ပိုင်းမယ် div under object ကို select မှတ်တယ် second မှတ်တယ်မှာ for ဆိုတော့ for ဆိုပြီးဝိုင်းဒီမှာ line လေးကြောင်းစပြစ်လိုက်ပေါ့အကြောင်းလောက်ဆွဲလိုက်ပေါ့နော်အပေါ်ဘက်ကို extend ထိုးလိုက်မယ် offset ကျွန်တော်က၄လက်မ post ကိုများမယ်၃လက်မတိုင်ယူမယ်၃လက်မဆိုတော့ center ကနေပြီးတော့တစ်ခွဲစီပေါ့ဒီဘက်ကိုတစ်လက်မခွဲဒီဘက်ကိုတစ်လက်မခွဲယူမယ်အလဲရကောင်မလို့တော့ဖြတ်ပြစ်မယ် copy ပဲယူမယ် လိုက်ပွားအောင်ပေးလိုက်မယ်ဒါလေးဖြတ်လိုက်လို့ရပါပြီနော်အဲ့တော့ဒီကောင်တွေကိုတော့ pattern ပဲဆက်ဆက် hat ပဲချေကျွန်တော်တို့တော့ကရတယ်ပြဿနာမရှိဘူးနော်အဲ့ဒါ break ခွဲတော့မချေတော့ဘူးတခြားတော့ကွက်လေးချေလို့ရပါတယ်ဒီကောင်ကိုယူလာမယ်ကျွန်တော်တို့ move နဲ့ပဲဒီ base ပိုင်းကိုတင်မယ်ဟုတ်ပြီနော်ပြီးတော့ဒီကျွန်တော်တို့ဒီမှာက sliding door ဖြစ်တဲ့ကြောင့်လို့အောက်မှာဘိန်းလုံးလာအောင်ပါဘူးနော်ဘိန်းလုံးတက်ကိုကျွန်တော်၄လက်မလောက်ကျွန်တော်ဒီကောင်အပေါ်ကို၄လက်မထပ်တင်ပေးလိုက်မယ်ဟုတ်လားမမြင်ရတဲ့ကောင်ကို trim ဖြတ်လိုက်လို့ရပြီ chance တိုင်တကယ်လို့မမြင်ရအောင်ဆို trim ဖြတ်ပြအကယ်လို့ chance ရဲ့တိုင်အနောက်ဘက်ကိုကျွန်တော်ထားမယ်ဆိုလို့ရှိရင်တကားကိုနောက်ဘက်ထားမယ်ဆိုလို့ရှိရင်တော့တကားကမမြင်ရဘူးပေါ့နော်ကျွန်တော်ဆိုလိုချင်တာကဒီ plan မှာပြထားသလိုကျွန်တော်တို့ရဲ့ sliding door ကိုဒီ chance ရဲ့တိုင်ပေါ့တိုင်ရဲ့အနောက်ဘက်ထားမယ်ဆိုလို့ရှိရင်တော့ elevation ရကြည့်မယ်ဆိုလို့ရှိရင်မမြင်ရဘူးပေါ့နော်တကယ်လို့ကျွန်တော်ကတော့ chance ရဲ့အခုကြည့်နေတာက chance ရဲ့တကားကိုပြကျင်တာဖြစ်တဲ့ကြောင့်မို့ကျွန်တော်ဒီဘက် view ကနေပြီးတော့ကြည့်ရလို့သဘောထားပြီအရင်အတွင်း view ကနေကြည့်တာပါနော်အပြင်ကနေကြည့်မယ်ဆိုလို့ရှိရင်နော်ကျွန်တော်တို့ဒီ chance နဲ့တိုင်နဲ့ ကွယ်နေဒီဘက်တကားပိုင်းကိုမြင်ရမှာမဟုတ်ဘူးဒါပေမဲ့တကားကိုကျွန်တော်အဓိကပြကျင်တာဖြစ်တဲ့ကြောင့်မို့အတွင်းဘက်ကနေကြည့်ရဆိုပြီးတော့ပဲကျွန်တော် user ချက်ပေါ့နော် user ချက်ထားမယ်ဒါဆိုရင်ကျွန်တော်တို့ဒီကောင်ကိုမမြင်ရမှာကအုတ်တိုင်မမြင်ရတော့ဘူးပေါ့ဒါမျိုးလေးပေါ့ဒါလေးဖြတ်ပေးလိုက်ရအောင်ရပြီနော်အဲ့တော့ဒီကောင်ကို dimension တက်လို့ရပါတယ်ပြီး height တွေကျွန်တော်တိုင်းလို့ရတယ်ဒါမျိုးလေးပေါ့နော်အဲ့လိုပဲ dimension ကျွန်တော်တက်မယ်ဒီကောင်လည်းကျွန်တော်တို့ဘယ်လောက်သုံးတာလဲဆိုတော့တပေနဲ့၄ပေါ့ဗျာနော်sorry တပေနဲ့၈ကိုသုံးတာလဲဘာကြောင့်လဲဆိုတော့ကျွန်တော်တို့သူ့ရဲ့ scale ပေါ့ဒီကောင်ကို scale ဝင်မှာဆိုလို့ရှိရင်ဘယ်လောက်ထိ scale တိုင်းဖြစ်မလဲဆိုတာမျိုးကျွန်တော်တို့စပြီးတော့လေ့လာကြည့်အောင်အဲ့တော့အရင်လိုပဲဒီ process ကတော့ layout ထဲကိုသွားမယ် scale ချိန်မယ်ဘယ်လောက်ထားမလဲတပေရှင်းနဲ့ဝင်မှာတပေလေးနဲ့ဝင်မလားပေါ့နော်ကျွန်တော်ကတော့ခုနကတပေလေး site ကိုသုံးတာတယ်ချိန်ကြီးကြည့်အောင်ဒီကောင်လေးကို scale နေရာမှာတပေနဲ့၄ဒါမျိုးပေါ့နော်တပေလေးသေးရတဲ့ထပ်ကြည့်ကြည့်မယ်ကျွန်တော်တို့3/16 3/8နဲ့ချိန်မယ်ဒါမျိုးနော်3/8နဲ့ချိန်မယ်ဆိုတော့ရတယ်အကယ်3/8နဲ့ချိန်မယ်ဆိုရင်ကျွန်တော်တို့တစ်ခါပြန်ပြီးတော့3/8 scale ပြန်ပြီးတော့တက်ဆိုင်ပြန်တက်ပြီးတော့ dimension နဲ့အသေးပြန်ခေါ်ပေးလိုက်မှာပေါ့နော် okay နောက်တစ်ခုကျတော့ကျွန်တော်ဒါက chance ကနှစ်ပိုင်းရှိမှာပေါ့ဗျာနော်ကျွန်တော်ဒီအရှိတတရဒီ sliding door ပါတဲ့တစ်ပိုင်းနဲ့ပြီးတော့ဒီဘက်ဘေးနားမှာသွားနေမယ်ဘေးပတ်လည်းအပိုင်းတွေပေါ့နော်ဒီဘေး chance ကိုကြတော့မျက်နှာသာမဟုတ်တဲ့ဒီဘက်ဘေး chance ကိုကြတော့ကျွန်တော်ဒီမှာဘလောက်ထားပြီးလဲ10 base သွားမှာဆိုတော့သူ့ရဲ့ post ကစနာလို့စနာ10 base နော်ပြီးတော့ဒီအုပ်ရိုးကိုလည်းကျွန်တော်ခုနကလိုအပြည့်ကြီးမတက်တော့ဘူးဗျအိမ်ဘေးကိုဟုတ်ပြီနော်ကျွန်တော်ဘလောက်တက်လဲဆိုတော့တပေခွဲပဲတက်တာတယ်ဒါဆိုရင်ကျွန်တော်ဒီပုံစံတိုင်းလေးပဲအရှိမမျက်နှာသာဆွဲတဲ့အတိုင်းပဲဒီကောင်ကိုကျွန်တော်ဆက်ပြီးတော့ပြင်လို့ရပါတယ်ပုံစံကတော့အတူတူပဲဆွဲပုံစံကြီးကအတူတူပါပဲအဲ့တော့ကျွန်တော်တို့ဘာပဲပြောင်းသွားမလဲဆိုတော့ဒီ corner နဲ့ဒီ corner ရဲ့10 ပေဖြစ်သွားမယ်ပြီးတော့ဒီကောင်ကိုကျွန်တော်တပေခွဲဖြစ်သွားမှာပေါ့နော်ဒီနားလေးတပေခွဲဖြစ်သွားမယ်ကျွန်တော် procedure အားလုံးကအတူတူပါပဲဟုတ်ပြီနော်ဒါဆိုရင်ကျွန်တော်အဲ့ကောင်လေးတစ်ချက်လောက်ဆွဲကြည့်ကြည့်ပါ file လေးကိုတော့အများနဲ့ save ထားပေးပါဦးနော်